မင်္ဂလာပါရှင် DPP ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစုစည်းတင်ဆက်ပေးပါရမရှင်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်သမရဦးမြင့်နဲ့ဒေါက်တာမျိုးအောင်တို့သုံးဦးတွဲဆွဲခံထားရတဲ့ငှားငါခက်ွေအမှုနဲ့အတိုင်ပင်ခံနဲ့သမရတို့ကိုစစ်ကောင်စီကတီးခြားဆွဲဆိုထားတဲ့သဘာဝဘေးပုံမှန်အမှုနှစ်ခုစုစုပေါင်းအမှု၃ခုကိုဒီကနေ့နိုဝင်ဘာလ30ရက်နေ့မှာအပြစ်သက်စီရင်ချက်ချဖို့ထိန်းဆိုခဲ့ပေမဲ့တရားရုံးကဒီဇင်ဘာ6ရက်နေ့ကျမှအမိန့်ချမယ်ဆိုပြီးရက်ရွှေ့ဆိုင်းလိုက်တယ်လို့တရားရုံးနဲ့နှိဆက်သူတွေကပြောပါတယ်။နိုဝင်ဘာ30ရက်နေ့နေပြည်တော်စမူသီရိတရားရုံးရုံးချိန်မှာအပြစ်သက်အမိန့်ချဖို့စီစဉ်ထားတဲ့အမှုတွေကိုရက်ရွှေ့ဆိုင်းပြီးအတိုင်ပင်ခံပုဂ္ဂိုလ်ကိုဆွဲဆိုထားတဲ့သဘာဝဘေးပုံမှန်အမှုတစ်ခုတည်းကိုဆက်လက်စစ်ဆေးခဲ့ပါတယ်။ဒီကနေ့ရုံချိန်မှာအဲ့ဒီသဘာဝဘေးအမှုအတွက်တရားလိုပြသက်သေဖြစ်ထွက်ဆိုမဲ့မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ဟာနေပြည်တော်ကိုလာဖို့ကျန်းမာရေးကောင်းမွန်နေပြီလို့အတိုင်ပင်ခံရဲ့ရှင်းနေဖွဲ့ကတရားရုံးကိုအဆိုပြုချက်တင်သွင်းခဲ့ပါတယ်။ဒေါက်တာဇော်မြင့်မောင်ကိုယ်တိုင်ကအတိုင်ပင်ခံအတွက်သက်သေဖြစ်ထွက်ဆိုလိုကြောင်းရှင်းနေဖွဲ့စီကြောင်းကြားထားတယ်လို့ဆိုပါတယ်။တိုင်ပင်ခံရဲ့ရှင်းနေဖွဲ့ကတရားရုံးနေနဲ့ဒေါက်တာဇော်မြင့်မောင်စီကိုစစ်ခေါ်စာထပ်ထုတ်ပြီးတိုက်ရိုက်ပေးဖို့ရှောက်ထားခဲ့တယ်လို့လည်းသိရပါဗျ။တရားရုံးကရှင်းနေဖွဲ့ရဲ့ရှောက်ထားမှုကိုဒီဇင်ဘာလ6ရက်နေ့ကျရင်ပြင်ပြမပြူအမိန့်ချသွားဖို့ရှိနေပါဗျ။သမရဦးမြင့်နဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တို့ကိုဆွဲဆိုထားတဲ့တခြားသဘာဝဘေးပုံမှန်အမှုနှစ်ခုကိုလည်းဒီဇင်ဘာလ6ရက်နေ့မှာအပြစ်သက်စီရင်ချက်ချဖို့နိုဝင်ဘာ22ရက်နေ့ရုံချိန်မှာတရားရုံးကဆုံးဖြတ်ထားပါတယ်။ဒါကြောင့်ဒီဇင်ဘာလ6ရက်နေ့ကျရင်အတိုင်ပင်ခံပုဂ္ဂိုလ်ဟာအမှု3ခုအတွက်စီရင်ချက်ချခံရမှာဖြစ်ပြီးသမရဦးမြင့်ကတော့အမှု2ခုအတွက်စီရင်ချက်ချခံရမှာဖြစ်ပါတယ်ရှင်။စကိုင်းတိုင်းတပီးမြို့နယ်ညောင်မကျေးရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကဒီကနေ့နိုဝင်ဘာလ30ရက်နေ့မနက်9နာရီလောက်ကကျေးရွာအတွင်းမီးရှို့နေတာတွေပြုလုပ်နေတယ်လို့ဒေသခံတွေစီကနေသိရပါဗျ။မီးရှို့နေတာကြောင့်လူတွေကအကုန်ဖြတ်ပြေးနေရပြီးမနက်9နာရီခန့်ကမီးခိုးတွေထွက်လာတာတွေ့ရပြီးဒါတွေရှို့နေတယ်တော့မသိရကြောင်းညောင်မကျေးရွာသားတဦးကပြောပြပါဗျ။တပီးမြို့နယ်အတွင်းစစ်ကောင်စီတပ်ကနိုဝင်ဘာ29ရက်နေ့ကစတင်ပြီးလေကြောင်းပစ်ကူတာတွေခြေလျင်တောင်းနှင်းရှာဖွေတာတွေအပြင်းထန်ပြုလုပ်နေပြီးကျေးရွာတွေကိုလည်းမီးရှို့တာတွေချက်စီးတာတွေလုပ်နေကြပါတယ်။ဒေသခံကျေးရွာသားအများပြားလည်းဘေးလွတ်ရာကိုရှောင်တိမ်နေကြရပြီးစေဝါနဲ့အနှွေးတွေခြုံဆောင်စတဲ့အကူအညီတွေလည်းအရေးတကြီးလိုအပ်နေပြီဖြစ်တယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်ရှင်။ရန်ကုန်မြို့နယ်မှာ Anti-Fascist Action ကြွေးကြော်သံနဲ့ဆရာနာရှင်စန့်ကျင်ရေးလှုပ်ရှားမှုတစ်ခုကိုနိုဝင်ဘာလ30ရက်နေ့ဒီကနေ့မနက်ကပြုလုပ်ခဲ့ပါတယ်။ဒီလှုပ်ရှားမှုကို GSC နဲ့ကြည်မြင်နိုင်လူငယ်များသပိတ်ကော်မတီ၊မင်္ဂလာတောင်ညို့မြို့နယ်သပိတ်ကော်မတီ၊ဘုတ်တောင်ပဇွန်တော်လူငယ်သပိတ်ကော်မတီ၊တာမွေမြို့နယ်သပိတ်ကော်မတီ၊ဟာဂီတာမြို့နယ်သပိတ်ကော်မတီတို့ပူးပေါင်းပြုလုပ်ခဲ့ကြတာဖြစ်ပါတယ်ရှင်။ငွေရိုက်စာချုပ်ရောင်းချတဲ့လုပ်ငန်းစဉ်ကိုနိုဝင်ဘာလ29ရက်နေ့ကစပြီးခਿੱတရညနာထားမယ်လို့မြို့သားညညရေးဆိုရ NUG ကစီမံကိန်းဗဏ္ဍာရေးနဲ့ယင်းဤမြုပ်နယ်မှုဝန်ကြီးဌာနကဒီကနေ့မနက်ပြည်သူတို့အသိပေးကြေညာချက်ထုတ်ပြန်လိုက်ပါတယ်။အချိန်ကြိုအတွင်းငွေရိုက်စာချုပ်ဝယ်ယူတဲ့ပမာဏများပြားလွန်းတဲ့အတွက်သက်ဆိုင်ရာဘဏ်တွေရဲ့စီမင်းစည်းကမ်းနဲ့အညီညှိနှိုင်းဆောင်ရွက်ဖို့လိုအပ်လာကြောင်းငွေရိုက်စာချုပ်ရောင်းချတဲ့လုပ်ငန်းစဉ်ကိုဒီဇင်ဘာလ6ရက်မှာကျန်လေရောင်းချပေးသွားမယ်လို့လည်းကြေညာထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရရဲ့အကျုံးဝေရိုက်စာချုပ်တွေကိုစတင်ရောင်းချခဲ့တာတပတ်တတိရှိပြီးဖြစ်ပြီးအခက်အခဲတွေစိန်ခေါ်မှုတွေကြားမှကြော်လန့်ရေးအောင်စိတ်ပြင်းပြတဲ့စန္ဒပြတ်သားတဲ့တနိဋ္ဌာန်နဲ့အားပေးဝယ်ယူကြတဲ့အတွက်လေးစားစွာဥညွတ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြပါတယ်။ပြီးခဲ့တဲ့ရက်သတ္တပတ်အတွင်းရောင်းချခဲ့ရတဲ့ငွေရိုက်စာချုပ်တွေကိုအချိန်မီထုတ်ဝေပြီးတက်လေပေးဖို့သွားနိုင်ရန်စီစဉ်ဆောင်ရွက်နေကြောင်းအော်ဒါ ID ရယူထားပြီးသူများအနေနဲ့သက်ဆိုင်ရာဗန်စီရင်တို့ငွေလွှဲတဲ့လုပ်ငန်းစဉ်ကိုပုံမှန်တိုင်းဆက်လက်ဆောင်ရွက်နိုင်တယ်လို့လည်းဆိုပါတယ်။အမျိုးသားညီညွတ်ရေးဆိုရ NUG ကအထူးငွေရိုက်စာချုပ်တွေကိုနိုဝင်ဘာ22ရက်နေ့မှာစတင်ရောင်းချခဲ့ရမှာစတင်ရောင်းချပြီးနှစ်နာရီအတွင်းမှာတင်အမေရိကန်ဒေါ်လာ2သန်းပိုးရောင်းချခဲ့ရတယ်လို့အမျိုးသားညီညွတ်ရေးဆိုရစီမံကိန်းဗန်ဒါရေးနဲ့ယင်းနှိမ့်မြှုပ်နှံမှုဝန်ကြီးဌာန
ပြဝန်ကြီးဦးမင်းဆရာဦးက GPP ကိုပြောပါတယ်ရှင်နိုဝင်ဘာလ29ရက်နေ့ကမန္တလေးတိုင်းပြည်ပွဲမြို့နယ်မြို့တည်ရက်ွက်မှာရေကန်တဲ့ရစ်စင်းချိုးတဲ့ကလေးနှစ်ဦးရေနစ်သေဆုံးသွားတယ်လို့မြို့ကန်တဦးကပြောပါရယ်အသက်12နှစ်နဲ့14နှစ်ကလေးနှစ်ဦးရေနစ်သေဆုံးသွားတာဖြစ်ပြီးအလေးရောင်ပရဟိတဖွဲ့နဲ့ရက်ွက်ထဲကလူတွေအပြင်မိသက်တပ်ဖွဲ့တွေကကူညီပြီးရှာပေးကြပြီးနောက်ကလေးလောင်းတွေးလို့အလေးရောင်ပရဟိတဖွဲ့ကပဲဆေးရုံပို့ပေးကြောင်းပြောပါရယ်အသက်12နှစ်အရွယ်မောင်မိုးလေးနဲ့အသက်14နှစ်အရွယ်မောင်တော်စင်ဟိန်းတို့ဟာရေကန်တဲ့ရေစင်းချိုးရင်သေဆုံးသွားခဲ့တာပါသူတို့နှစ်ဦးတမတာအတိုင်းသေဆုံးတာဟုတ်မဟုတ်စုံစမ်းစစ်ဆေးဖို့ကျော်ပွဲမြို့မရဲစခန်းမှာတိမှုတိခင်းအမှုဖိလစ်ထားတယ်လို့သိရပါတယ်ရှင်စကိုင်းတိုင်းမြောင်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတိုက်ပွဲဝင်ရဲဘော်တွေကိုအဲ့ဒီမြို့နယ်ကဒေသခံပြည်သူတွေကနိုဝင်ဘာလ29ရက်နေ့ည9နာရီဝန်းကျင်မှာဂုံပြူကြိုဆိုပွဲပြုလုပ်ခဲ့ကြပါတယ်။မြောင်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့အနေနဲ့အာဏာသိမ်းစစ်ကောင်စီရင်နန်းတွေကိုမိုင်းဆွဲတိုက်ခိုက်မှုတွေအဓိကထားလှုပ်ဆောင်ပြီးနေမြေစိုးမိုးမှုလှုပ်ဆောင်ထားနိုင်တယ်လို့ဆိုပါတယ်။သူတို့အဖွဲ့ကိုနီးပတ်ဝန်းကျင်ကပြည်သူတွေကဂုံပြူကြိုဆိုချင်တယ်လို့ပြောဆိုတာကြောင့်တွားရောက်အပိတ်ခဲ့တာလို့လည်းအဲ့ဒီအဖွဲ့တာဝန်ရှိသူကပြောဆိုပါတယ်ရှင်။မြန်မာနိုင်ငံမှာအာဏာရှင်စနစ်ကိုစိန်ခေါ်နေတဲ့အမျိုးသမီးများကိုပြတ်တတ်ထားတဲ့ဓားပုံပြပွဲကိုထိုင်းနိုင်ငံဘန်ကောက်မြို့အနုပညာနယ်ယဉ်ကျေးမှုစင်တာပထမထပ်က Corner Space မှာဒီဇင်ဘာ5ရက်နေ့အထိခွင့်လှစ်ပြသနေပါတယ်။ခင်းချင်းပြတ်တတ်ထားတဲ့ဓားပုံစုစည်းမှုတွေထဲမှာစွမ်းဆောင်ရည်ရှိတဲ့အမျိုးသမီးတွေရဲ့ခေါင်းဆောင်မှုနဲ့မြန်မာဆက်အာဏာရှင်ကိုစန့်ကျင်ရမှာပတ်ဝန်းမှုတွေကိုကြဲကြဲပြတ်ပြတ်နဲ့ကွဲပြားတဲ့ကဏ္ဍစုံကနေမှတ်တမ်းတင်ထားတာပါ။ကြပွဲကို C Junction Women's League of Burma မြန်မာ Photo Project Collective နဲ့ Asia Justice and Rights တို့ကနေစီစဉ်ကျင်းပပါတယ်။ဆယ်စုနှစ်တခုကြာဒီမိုကရေစီတစ်ပိုင်းအုပ်ချုပ်ရေးကိုဆုံးသက်စေပြီးစစ်တပ်ကအာဏာအပြည့်ပြန်လုယူခဲ့တဲ့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဦးဆောင်တဲ့ Fifty La အာဏာသိမ်းပြီးနောက်မှာမျိုးသမီးတွေဟာဆန္ဒပြမှုရဲ့အဓိကစိတ်ပိုင်းအဖြစ်ပါဝင်ခဲ့ပါတယ်။အပခံရခြင်း၊တံရရခြင်း၊ဖက်စီခံရခြင်း၊ညှိမ့်နှိမ့်ဆက်ခြင်းနဲ့လိမ်ပိုင်းဆိုင်ရာနှောက်ယှက်ခြင်းနဲ့အကြမ်းဖက်မှုအန္တရာယ်များတိုးပွားလာနေပေမဲ့ကျောင်းဆရာမတွေ၊အထက်ချုပ်လုပ်သားတွေ၊စစ်ဘက်ဆိုင်ရာလုပ်သားတွေအပါအဝင်တပိတ်မောက်သမဂ္ဂတွေကိုကူစားပြုပြီးအမျိုးသမီးတွေကြီးစိုးတဲ့ကဏ္ဍအလုံးဟာနေ့စဉ်ချစ်တဲ့ဆန္ဒပြခဲ့ကြပါတယ်။အမျိုးသမီးများရဲ့ညှဉ်းနွမ်းမှုနဲ့အိမ်တွင်းရေးနယ်ပယ်မှာနှိမ့်ချခံထားရတဲ့အယူဆတွေကိုထိတ်တိုက်အားပြတ်မှုတရအဖြစ်ကြပွဲမှာအဋ္ဌိယဂုံရီတွေကိုလူသိရှင်ကြားဖော်ထုတ်ထားပါတယ်။ကြပွဲမှာမြို့သမီးတွင်းခံဘရာဇီးယားနဲ့သက်ရှင်ရေးသုံးပစ္စည်းတွေကိုဆန္ဒပြပွဲအတွင်းဂုံယူစွာသဲဆောင်လာတဲ့မြို့သမီးတွေရဲ့တပ်ပုံတွေကိုပြသထားပါတယ်ရှင်။ GBB ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။